ဘလောက်ပဲဆိုးတဲ့လောကဓာတ်နဲ့ပဲကြုံသူကလည်း time limit duration ရှိတာအချိန်လေးတစ်ခုပဲစောင့်ချိန်တန်တော့လည်းပြီးသွားတာပဲတိုးတော့အချိန်မတန်သေးတော့ဒါတွေကကြုံအောင်မှာလူတွေမှာအချိန်တစ်ခုစောင့်ရတယ်ဆိုအဲ့ဒါပြောတာတချို့ကြတော့အချိန်ကိုမသိတဲ့အခါကျတော့သူအကျိုးပေးခြင်းကိုမသိတဲ့အခါကျတချို့ကကောင်းတာလုပ်ရတာနဲ့မကောင်းတာတွေကြုံနေတဲ့အပေါ်မှာကိုယ့်ကိုစိတ်တက်ကြငါကောင်းတာတွေလောက်လုပ်ရတာနဲ့ကံတရားငါမျက်နှာသာမလိုက်ဘူးမကောင်းတာတွေပဲကြုံတချို့ကျတော့မကောင်းတာတွေလုပ်နေတဲ့အကျိုးပေးရကောင်းလိုက်တာသူတို့ကြတော့မဟုတ်တာလုပ်ပြီးတော့ကြီးပွားနေတယ်ဆိုရင်သူများမဟုတ်တာလုပ်ပြီးကြီးပွားတဲ့အပေါ်မှာတချို့ကကံတရားအပေါ်မှာတန်တရားဝင်ကိုလွတ်ရတာနဲ့ကိုကောင်းရတာနဲ့အကျိုးမပေးဘူးအမှန်ကတော့လေကံတရားက favor ပေးတာမဟုတ်ကံတရားကမျက်နှာမလိုက်ထို့တူပဲကံတရားက pressure လည်းမပေးဘူးဖိအားလည်းမပေးဘူးကံတရားကမှန်ကြည့်တယ်လို့မှန်နဲ့ပြုံးပြမှန်နဲ့ယောက်ကပြန်ပြုံးပြမှာပဲဟိုယာတို့ရှိတဲ့လူပြုံးပြလဲဒီပုံပဲဂုံရှိတဲ့လူပြုံးပြလဲဒီပုံဘာမှမရှိတဲ့လူပြုံးပြလဲပဲဒီပုံပဲပုံမဲ့ပြလဲပဲဘသူမဲ့ပြမှန်နဲ့မှာဒါပဲကံတရားကလည်းထို့အတူပဲကောင်းတာလုပ်ရင်နော်တရောင်းစားလုပ်လဲပဲအချိန်တိုင်းသူခံစားရမှာမကောင်းတာလုပ်ရင်ဟိုသမဏကြီးလုပ်လဲပဲသူကအကျိုးမပေးခြင်းတော့ဟုတ်မှာအကျိုးပေးခြင်းတန်တဲ့အခါကျတော့ဘသူပဲလုပ်လို့သူကအခွင့်တာရင်အခွင့်တာတာနဲ့အဲ့ဒါကောင်းကျိုးမကောင်းကျိုးကိုပဲခံစားရတာအချိန်လေးတစ်ခုစောင့်ကံတရားဆိုတာအချိန်စောင့်ပြီးတော့မှအကျိုးပေးတာအခုတရက်ပင်ဆိုင်အခုတရက်သီးစားလို့မရအခုရေတွင်းတူအခုရေတောက်လို့မရသူအချိန်လေးတစ်ခုကျုံမှဒါတွေကခံစားရမှာဖြစ်တဲ့အတွက်ကြောင့်ကိုယ်ကံကိုစစ်ပြီးတော့ဘယ်တော့မှကံဝတန်တရားမဝင်ပါနဲ့တန်တရားမဝင်ပါနဲ့ဥပမာတစ်ခုဘုန်းကြီးတို့ဖတ်ဖို့တဲ့ပုံမြင်လူ2ယောက်ရှိလူ2ယောက်မှာတယောက်ကလေနေ့စဉ်ဟိုဘော်ဒီညောင်မင်းကိုသွားပြီးတော့တန်ရှင်းရေးလုပ်တယ်ညောင်မင်းကိုပူဇော်တယ်နောက်တယောက်ကျတော့စားစရာမရှိတော့တစ်ကိုင်းနေလိုက်ခုတ်တစ်ပင်နေရောင်းရတဲ့လူ1ယောက်အဲ့2ယောက်အဲ့တော့ဒီနေ့တော့ညောင်မင်းနေတိုင်းသွားပြီးရှိခိုးပူဇော်နေတန်ရှင်းလုပ်နေတဲ့လူကလေညောင်မင်းတန်ရှင်းလုပ်ညောင်မင်းပူဇော်ရေးနေညောင်ကိုင်းကျိုးကြတော့6တောက်တန်ရရတာ6တောက်ကျိုးသွားဟိုမှာစားစရာမရှိလို့ထင်းလိုက်ခုတ်တဲ့ကောင်ကနောက်ဆုံးခုတ်စရာမရှိတော့ညောင်မင်းလာခုတ်ရင်းနဲ့ညောင်မင်းခြေရင်းမှာရွှေအိုးသွားတွေ့အဲ့တော့ဟိုမှာညောင်မင်းပူဇော်နေတဲ့လူကညောင်ကိုင်းကျိုးကြတော့6တောက်တန်ရရတော့စိတ်ထဲကဘောတွေကန်တာဘုန်းကြီးเจ้าနဲ့မှာဆိုဆရာတော်သွားလျှောက်ရှင်ဘုရားကံတရားကမျက်နှာလိုက်တယ်ဘုရားတဲ့တပည့်တော်ဒီလောက်ကောင်းတာတွေလို့ညောင်မင်းပူဇော်နေတဲ့သူကြတော့ညောင်ကိုင်းကျိုးကြတယ်တပည့်တော်6တောက်တန်ရတယ်6တောက်ကျိုးသွားတယ်ဟိုမှာညောင်မင်းလိုက်ကောက်ပြီးအသစ်ပင်တွေခုံတဲ့လူကြောင့်ညောင်မင်းချင်းရရွှေအိုးတော်သွားတွေ့တယ်ဖေဟာတဲ့အဲ့ဒါကံတရားမတရားဘူးဖေဟာဆရာတော်သွားလျှောက်တော့ဆရာတော်ကပြောပြပြန်ပြီးတော့တကားတော့တဲ့တကယ်တမ်းကျတကားတော့သေရမှာဘုန်းကြီးသွားအာကိုမှာဘုန်းကြီးကအာမပေးတဲ့အပြင်အာတက်ဆရာပြောလိုက်တကားသေရမှာဟိုကစိတ်တွေကြာရှင်းပြဘလို့ပြောလိုက်တာဒီလိုဒီလောက်ကောင်းတာရဲ့လုံနေတာဟုတ်တယ်အမှန်ကတကားကြီးကဒီကောင်းတာတွေလှုပ်လို့ဒီညောင်ကိုင်းကြိုးကြပြီးတရားပဲရတာတကယ်တမ်းကျတော့တကာကြီးကအတိတ်ကံသေရမှာဟောအဲ့လိုတွေးတော့လဲမှန်သွားတာသူ့ရဲ့အတိတ်ကလုပ်ခဲ့တဲ့ကံအကျိုးပေးကဒီအချိန်မှာသေရမှာဒါပေမဲ့ပြစ္ဆုတ်ပံမှာလှုပ်ထားတဲ့ကုသိုလ်အရှိန်တွေကကာဗာလှုပ်ပေးလိုက်တော့သေရမဲ့ကံကမသေးတော့ပဲနဲ့ထိခိုက်ဒဏ်ရာလောက်ပဲဖြစ်သွားတာကံတရားဆိုတာအချိန်တစ်ခုစောင့်ရတယ်ဆိုအဲ့ဒါပြောတာဆိုတော့ဘဝမှာဘာပဲဖြစ်အတက်အကျအနေမြင့်ဆိုတာရှိတတ်တဲ့အတွက်ကြောင့်တက်နေတဲ့အခါသတိထားကြာနေတဲ့အခါစိတ်တက်မကြနဲ့ချို့ကကြာနေလို့ရှိရင်ဟိုအာကိုဒီအာကိုဘေးရင်ဆရာသွားမေးဘုန်းကြီးတို့ဘေးရင်ဆရာသွားမေးတာအာမပေးဘူးဘာလို့ဆိုဘေးရင်ဆရာကြီးရောက်ရဲတရားခြေခိုင်းတာလဲဟိုဘယ်ဆရာတော်သွားပြီးတော့ဘာလှူလိုက်ပါကုသိုလ်ပဲလုပ်ခိုင်းတာဘယ်ဘေးရင်ဆရာမှအကုသိုလ်လုပ်ခိုင်းတာမရှိဘူးဟုတ်တယ်မလားရဲတရားခြေတဲ့ဆိုကောင်းတာလုပ်ခိုင်းတာအဲ့တော့ကောင်းတာလုပ်ခိုင်းရင်သူ့ဘေးရင်ဘိုးသွားပေးမနေတော့ပဲနဲ့အဲ့ဟာလေးကိုယ့်အကိုလှူပြီးတန်းပြီးတော့ကုသိုလ်ကောင်းမှုလုပ်လိုက်ရင်ကိုယ်ကံကိုမြင့်နေဆိုအဲ့ဒါပြောတာအဲ့တော့တက်နေသတိထားအကြမနာဖို့အရေးကြီးတယ်ကြနေပြီဆိုရင်စိတ်တက်မကြနဲ့ကြနေရင်ကုသိုလ်များများဖိလို့အဲ့ဒါကိုယ့်အတွက်ကံနေပြန်တက်ဖို့ပဲเนาะဒါကြောင့်မလို့ဘုန်းကြီးတို့ကိုဆုံးမတာလေအဲ့ဒါပါပဲဘုန်းကြီးတို့ကိုယ်တိုင်လောကဓာတ်နဲ့ကြုံရပါတယ်ကောင်းတာလည်းကြုံရပါတယ်ဆိုတာလည်းကြုံရပါတယ်အတက်လည်းရှိပါတယ်အကြလည်းရှိပါတယ်ဒါပေမဲ့အဲ့ဒီလိုအတက်အကြလောကဓာတ်ကြားမှာဘုန်းကြီးတို့ကတော့ဖရာအာကိုတရားအာကိုပြီးတော့အစိုးတွေကြုံရင်ဘုန်းကြီးတို့ကဖရာရှိကိုမြန်မြန်ရောက်အောင်သွားပါတယ်အကောင်းနေကြုံတဲ့အခါမှာလည်းပဲသတိထားပါတယ်ဩ
အကောင်းရဲ့နောက်မှာမကောင်းကရောက်တတ်တယ်ဆိုတာအမြဲတမ်းသတိထားပြီးကောင်းနေတဲ့အခါမှာသတိထားတယ်မကောင်းတဲ့အခါကုသိုလ်များများပွားတယ်ထို့အတူပဲဘုန်းကြီးတို့တော်ကောင်းများလည်းပဲတက်နေတဲ့အခါသတိထားပါကြတတ်တယ်ဆိုတာမမေ့ပါနဲ့ကြနေတဲ့အခါကုသိုလ်များများဖိလုပ်ပါဗျာမများပါနဲ့အစိုးတွေကြားမှာဗျာများနေတဲ့သူဟာလောကဓာတ်ကိုမခံနိုင်တဲ့အတွက်ကြောင့်လောကဓာတ်ကိုမခံနိုင်တဲ့သူဟာဘဝမှာကြာရှုံးတဲ့သူပဲဖြစ်တဲ့အတွက်ကြောင့်ဘဝမှာချမ်းချမ်းသာသာအောင်မြင်နေတဲ့သူများကဘုရားရှင်ကိုယ်တော်မြတ်ကြီးဆုံးမတယ်လို့မိမိကိုယ်ကိုမိမိပြန်ပြီးဆင်ခြင်ပြီးတော့လောကဓာတ်နဲ့ကြုံတဲ့အခါမှာမတုံလှုပ်တဲ့စိတ်ကလေးနဲ့ဒါလည်းပဲပြီးသွားမှာပဲဆိုတဲ့အတိတရားလက်ကင်ထားပြီးတော့ဘာမှအကြာကြီးမဟုတ်တာကိုတတိပြုကောင်းတာတွေလို့ဖြည့်လို့ပြီးတော့အကောင်းနေဖြစ်ရင်တတိထားပါမကောင်းနေကြုံရင်ကုသိုလ်ပွားပါအကောင်းဆိုချားမှာဗျာမများပါနဲ့ကိုယ့်ကိုယ်တို့ပြုပြင်ပြီးတော့ပစ္စုပန်တန်တရာနှစ်ဖြာလောကဓာတ်ကိုခံနိုင်ပြီးတော့ကြီးပွားတိုးတက်နိုင်ကြသောသူတော်ကောင်းများဖြစ်ကြပါစေကုန်တော့